ရှိတဲ့ကတို့တဲ့ခနာပိရထာနာရှိဝိညာဉ်မြတ်ဆရာများအားခုံပြုခြင်းခန္ဓာကိုဒီကနေ့နေ့လက်ဆန်းနာရီကရန်ကုန်ရှိတဲ့ကတို့တဲ့ခနာပိရထာနာမှာကျင်းပပြုလုပ်ခဲ့ပါတယ်။တည်ဆုံသွားပြီးတဲ့အခါခနာကိုဒီကိုတမုံမဲ့တဲ့ကြိုးချင်းစွန်ပြလိုက်ခြင်းတို့ရဲ့အစားစီပညာတင်ညာရာမှာဆေးကြောင်းသူကြောင်းသားတွေလေးလာနိုင်မှုအတွက်လူရန်သူတွေကိုဂုံပြုရဖြစ်တယ်လို့ ကျွန်တော်စစ်တပ်တို့တဲ့ခနာပိရထာနာထာနာမှုပေါမောခတောက်တာမြင့်ဆန်းတွေကပြောပါတယ်။ရပိတင်ကြားတဲ့တော့ကတကယ်ရီယယ်ဘော်ဒီကိုတုံးပြီးတော့လုပ်တာပေါ့။ကျွန်တော်တို့နိုင်ငံသားမှာဆိုရင်တော့မဟုတ်ဘူး။သူကပလတ်စတစ်ဘော်ဒီလို့မိုလုံးထားတဲ့ဘော်ဒီလေးနဲ့အဲ့လိုအစိပ်ပိုင်းနေတဲ့တင်တာမျိုးဖြစ်နေတာဆိုတော့ဒီသူကတော့ဘော်ဒီဒိုနေရှင်းတွေအတိတ်ပြီးတော့အဲ့လိုသူနေကြကြမြင်ရတ
ချင်းတိုးတက်လာစေဖို့များစွာထောက်ကူပြုပါရယ်လက်ရှိအချိန်တွင်ဝန်ကြီးမှခန္ဓာကိုယ်တွေကိုလှူဒါန်းမဲ့စုပါကရန်ကုန်မြို့ပြည်နှံပေါ်ရှိစစ်တကတော်တက်ခန္ဓာဗေဒဌာနတွင်မနက်9နာရီကနေညနေ9နာရီထိလာရောက်လှူဒါန်းနိုင်ပါတယ်ဟိုတည်ဆုံးသွားပြီရှိရင်တည်ဆုံးသွားပြီဆိုရင်ကျမတို့အကြောင်းကြားတဲ့အခါကျရင်ကျမတို့ကနေပြီးတော့ဟိုဘော်ဒီယာဟိုယောဂကင်းရှင်းတာဟို HIV တို့ကုသယောဂ TB တို့အဲ့လိုမျိုးတွေရှိတာနောက်တစ်ခါကျတော့ဟိုကင်ဆာတို့လိုရေချင်းတို့လိုအဲ့လိုမျိုးပေါ့ဟိုဆေးထိုးလို့မရတဲ့ယောဂမျိုးတွေရှိနေတာတအားနောက်ပြီးတော့ organ တွေပါတယ်ဟို transplant လို့လှူတာလို့ဆိုတယ်လှူလို့ရပါတယ်ရှင့်အဲ့ဒါတွေရှိမရှိကျမတို့ဆက်ဆေးပြီးတော့မှအဲ့ခဏကိုတည်ဆုံးပြီးတက်နိုင်တော့စောစောဟို24နိုင်အတွင်းမှာစောစောဟိုကျမတို့အကြောင်းကြားပြီးတော့လာဖို့ပေးနိုင်ရင်တော့ပို့ပြီးအဆင်ပြေပါလိမ့်ရှင့်ဟဲ့ယခုနှစ်တွင်ဝိညာဉ်မဲ့မျက်စရာ3ဦး၏ခန္ဓာကိုယ်ကိုဂုဏ်ပြုခဲ့တာဖြစ်ပါတယ်ဒီကနေ့ကျင်းပတဲ့ခန္ဓာကဝိညာဉ်မဲ့မျက်စရာများ၏မိသားစုဝင်များဆေးကြောင်းသူကြောင်းသားများတက်ရောက်ဂုဏ်ပြုခဲ့ပြီးဝိညာဉ်မဲ့မျက်စရာများ၏မိသားစုဝင်များကိုဂုဏ်ပြုလက်မှတ်များမြစ်တာလက်ဆောင်များပေးအပ်ခဲ့ပါတယ်